လာပါအထမတန်းသမိုင်းပါတာရဲ့ကကြိုဆိုပါတယ်အခန်းနှစ်ကမ္ဘာသမိုင်ကမ္ဘာသမိုင်မှာခေါင်းစဉ်ကြီး6ခုရှိပါတယ်ကာကြီးပထမကမ္ဘာစစ်ခါခွေဆိုရှယ်လင်းနိုင်ငံပေါ်ပေါက်လာခြင်းခါငယ်အမျိုးသားလှုပ်ရှားမှုခါကြီးဖက်ဆစ်စနစ်ငါဒုတိယကမ္ဘာစစ်နဲ့စလုံးအာဆီယံအရှေ့တောင်အာရှနိုင်ငံများအတင်းတို့ဖြစ်ပါတယ်ဒုတိယကမ္ဘာစစ်1939ခုနှစ်1945ခုလစ်လာတဲ့အခါမှာခေါင်းစဉ်3ခုရှိပါမယ်နံပါတ်1စစ်ဖြစ်ရသည့်အကြောင်းရင်းများနံပါတ်2စစ်ဤအကျိုးသက်ရောက်မှုများနဲ့နံပါတ်3ကမ္ဘာကုလသမဂ္ဂအဖွဲ့တို့ဖြစ်ပါတယ်ဒုတိယကမ္ဘာစစ်ကို1939စက်တင်ဘာလမှာစခဲ့ပါတယ်စစ်ဖြစ်ရတဲ့အကြောင်းရင်းကတော့၄ချက်ရှိပါတယ်ပထမဆုံးတစ်ချက်အရင်းရှင်နိုင်ငံအချင်းချင်းပဋိပက္ခဖြစ်ခြင်းဒုတိယတစ်ချက်မဟာမိတ်စေအုပ်စုများအပြိုင်ဖွဲ့စည်းခြင်းတတိယတစ်ချက်ကစစ်လက်နက်အပြိုင်ဆိုင်တပ်ဆင်ခြင်းများနဲ့နောက်ဆုံးတစ်ချက်ကဖက်ဆစ်ကျူးကျော်မှုများဖြစ်ပါတယ်ကျင်းတဲ့နိုင်ငံကဗာဆိုင်းစာချုပ်ချုပ်ပြီးချိန်ကနေစပြီးတော့သူ့နိုင်ငံရဲ့လုံခြုံရေးအတွက်ကြိုးပမ်းပါတယ်1920ကနေ1928နှစ်အတွင်းဘယ်ဂျီယံပိုလန်၊ချက်ဂလိုစလိုဗာကီးယား၊ရူမေးနီးယား၊ယူဂိုစလာဗီးယားနိုင်ငံတွေနဲ့ကာကွယ်ရေးစာချုပ်ချုပ်ပါတယ်။ပြင်သစ်ကဂျာမနီရဲ့ယံကိုစိုးရိမ်ပါတယ်။အရှေ့ဥရောပနိုင်ငံတွေနဲ့စာချုပ်ချုပ်ခြင်းအပြင်ဂျာမနီကိုအရှေ့နဲ့အနောက်နှစ်ဖက်ပိတ်ညှပ်ပြီးတော့ထိန်းချုပ်နိုင်မယ်လို့မျှော်မှန်းခဲ့ပါတယ်။စာချုပ်များမှာစာချုပ်အဖွဲ့ဝင်နိုင်ငံအချင်းချင်းလုံခြုံရေးလုပ်ငန်းရပ်တွေညှိနှိုင်းဆောင်ရွက်ဖို့ကျူးကျော်မှုကိုလက်တွဲကာကွယ်ဖို့နဲ့ရှင်ရင်ဆွေဥရောပအခြေအနေကိုထိန်းသိမ်းဖို့အတွက်သဘောတူညီခဲ့ကြပါတယ်။ဂျာမနီနိုင်ငံမှာဟစ်တလာအာဏာရလာပြီးတော့ဆစ်လက်နက်ပြန်လည်တပ်ဆင်လာပါတယ်။1934ခုနှစ်ဇန်နဝါရီလမှာတော့ပိုလန်နဲ့ဂျာမနီမကျူးကျော်ရေးစာချုပ်ချုပ်ဆိုကြပါတယ်။ပြင်သစ်နဲ့ရုရှားကလုံခြုံရေးအတွက်စိုးရိမ်မကင်ဖြစ်လာပါတယ်။1935ခုနှစ်မေလမှာစာချုပ်ချုပ်ပြီးတော့မိမိနိုင်ငံပြဿနာပေါ်လာလို့ရှိရင်တော့မိတ်ဆွေနိုင်ငံကရိုင်းပြီးကူညီဖို့အတွက်ပြင်သစ်နဲ့ရုရှားကစာချုပ်ချုပ်ဆိုထားပါတယ်။တိတ်မကြခင်မှာပဲအဲ့ဒီစာချုပ်ထဲကိုချက်ဂလိုဆိုဗာကီးယားကပါဝင်လာတယ်။ပြင်သစ်ကဗာဆိုင်းစာချုပ်ပြဋ္ဌာန်းထားတဲ့ဥရောပရဲ့အခြေအနေကိုထိန်းသိမ်းစောင့်ရှောက်ဖို့ကြိုးပမ်းပေမဲ့ဂျာမနီကတော့ဥရောပရဲ့အခြေအနေကိုပြင်ဆင်ဖို့အတွက်ကြိုးပမ်းပါတယ်။တန်တမန်ရေးရမှာဂျာမနီရဲ့ပထမဆုံးအောင်မြင်မှုက1922မှာဆိုဗီယက်နိုင်ငံနဲ့ချုပ်ဆိုတဲ့ရာပေလိုစာချုပ်ဖြစ်ပါတယ်။အဲဒီစာချုပ်မှာအချက်၃ချက်ပါပါတယ်။နှစ်နိုင်ငံချစ်ကြည်စွာဆက်ဆံ၍တန်တမန်ဆက်ဆံရေးကိုမူလအခြေအနေအတိုင်းပြန်လည်ဆောင်ရွက်ဖို့နှစ်နိုင်ငံအပြန်အလှန်စိတ်ရောကြေးတောင်းခံမှုဆုံးလွန်ဖို့နဲ့အပြန်အလှန်ကုံတူရေးမြင့်တင်ဖို့အတွက်သဘောတူညီခဲ့ကြပါတယ်။အဲဒါအပြင်ဂျာမန်တပ်တွေကိုဆိုဗီယက်တပ်များနဲ့ပူးတွဲလေ့ကျင့်ဖို့ဂျပန်ဆိုင်စာချုပ်အရာပိတ်ပင်ထားတဲ့လက်နက်တွေကိုဂျာမနီကဆိုဗီယက်အမည်ပေါ်မှာထုတ်လုပ်ဆန်းသတ်ဖို့ချုပ်ဝက်စာသဘောတူညီခဲ့ကြပါတယ်ဟစ်တလာအာဏာရလာပြီးနောက်ပိုင်းဂျာမနီရဲ့နိုင်ငံခြားရေးမူဝါဒကပုံမတက်ကြွလာပါတယ်1936ခုနှစ်မှာစဖြစ်တဲ့စပိန်ပြည်တွင်းစစ်မှာဗိုလ်ချုပ်ဖရန်ကိုဖက်ကနေပါဝင်ဆုတ်ဖက်ရမှာဂျာမနီနဲ့အီတလီတို့ကခင်မင်ရင်းနှီးလာပါတယ်1935ခုနှစ်မှာအီတလီကအင်္ဂလန်ပြင်သစ်တို့နဲ့ပူးပေါင်းပြီးတော့ဂျာမနီရဲ့လက်နက်ပြန်လည်တပ်ဆင်ရေးကိုကန့်ကွက်ခဲ့ပါတယ်။ဒါပေမဲ့စပိန်ပြည်ရင်းစစ်မှာအင်္ဂလန်နဲ့ပြင်သစ်တို့လမ်းခွဲခဲ့ပါတယ်။1936ခုနှစ်အောက်တိုဘာလဂျာမနီနဲ့အီတလီတို့ကမဟာမိတ်စာချုပ်ချုပ်သွားပါတယ်။အဲ့ဒီမဟာမိတ်အဖွဲ့မှာရောမပါလင်ဝင်ဦးတန်းလို့ခေါ်ပါတယ်။အဲ့နောက်ပိုင်းမှာတော့ဂျပန်ပါဝင်လာပြီးတော့ရောမပါလင်တိုကျိုဝင်ဦးတန်းအဖွဲ့ဆိုပြီးဖြစ်လာပါတယ်။ဖော်ဝင်နိုင်ငံများကကမ္ဘာကြီးကိုသက်ဆိုင်ရာနယ်ပယ်ဒေသများအဖြစ်ခွဲဝေသတ်မှတ်ထားပါတယ်။ဂျာမနီကဥရောပကိုအုပ်စိုးမယ်။အီတလီကမီးတဲပင်လယ်ဒေသနဲ့အာဖရိကကိုအုပ်စိုးမယ်။ဂျပန်ကကြတော့ Pacific ဒေသနဲ့အာရှတွေကိုအုပ်စိုးမယ်လို့သဘောတူညီထားကြပါတယ်။1938ဂျာမနီကျူးကျော်မှုတွေကိုအင်္ဂလန်ကနဲ့ပြန်တင်လို့ကစပြီးတော့စိုးရိမ်လာပါတယ်။ဒါပေမဲ့အင်္ဂလန်ကဂျာမနီရဲ့အလိုကိုလိုက်မယ်ဆိုလို့ရှိရင်ဥရောပရဲ့ငြိမ်းချမ်းရေးကိုထိန်းသိမ်းနိုင်လိမ့်မယ်ဆိုပြီးတော့သဘောထားတဲ့အတွက်ပြင်သစ်နဲ့အင်္ဂလိပ်တို့ကတော့ဒီဂျာမနီရဲ့ကျူးကျော်မှုတွေကိုထိရောက်စွာမတားဆီးနိုင်ခဲ့ပါဘူး။ချက်ကိုစလိုဗာကီးယားကိုဂျာမနီတို့သိမ်းပိုက်ပြီးတဲ့အခါမှာတော့
အင်္ဂလန်နဲ့ပြင်သစ်တို့ကဂျာမနီရဲ့အန်ဒီယကိုပို့ပြီးတော့စိုးရိမ်လာပါတယ်။1939မတ်လဖက်ဆစ်ကျူးကျော်မှုလမ်းကြောင်းမှာရှိတဲ့ပိုလန်၊ဂရိ၊ရူမေးနီးယား၊တူရကီတို့နဲ့စာချုပ်ချုပ်ပြီးတော့ကျူးကျော်မှုအန်ဒီယကိုကာကွယ်ဖို့အမခံချက်ပေးခဲ့ပါတယ်။ဒီလိုနဲ့ပဲဆေးဥစုကြီးဖွဲ့လာခြင်းကြောင့်ကမ္ဘာစစ်ကြီးကိုဦးတည်လာခဲ့ပါတယ်။အခန်းနှစ်ကမ္ဘာသမိုင်းခေါင်းစဉ်ငါဒုတိယကမ္ဘာစစ်နံပါတ်1စစ်ဖြစ်ရသောအကြောင်းရင်းများတွေကဒုတိယကောင်းစဉ်မဟာမိတ်ဆေးအုပ်စုများအပြိုင်ဖွဲ့စည်းခြင်းဒီမှာပြပါပြီ။နောက်သင်္ကန်းစာမှာဒါငယ်ဆက်လက်နဲ့အပြိုင်ဆိုင်တက်ဆင်ခြင်းကိုလေ့လာကြမှာဖြစ်ပါတယ်။